ဘင်္ဂလားပင်လယ်အော်ဘက်မှာဒီအားကောင်းလာတဲ့ဖန်နီမုန်တိုင်းရဲ့အချိန်ကရန်ကုန်မြို့မှာဒီကနေ့မိုးရွာသွန်းမှုဖြစ်ပေါ်နေတာကိုတွေ့မြင်ရပါလိမ့်မယ်။အပူချိန်တွေတအားမြင့်တက်ပြီးတော့ဒီနေ့မှဆိုမိုးရွာသွန်းလာတာဖြစ်ပါတယ်ပထမဦးဆုံးနေရန်ပူနေတဲ့ချိန်မှာပထမဦးဆုံးရွာချတတ်တယ်မို့မုံတိုင်းရဲ့အရှိန်ကြောင့်ပါမယ်ဘူးရောလိုက်တော့နည်းနည်းပြီးတော့အေးသွားတော့မိုးရွာပြီးတော့မိုးချိန်နေတာဟုတ်တယ်။ဒီနေ့ကမနေ့တည်းကမိုးရွာချိန်နေတာမိုးမရွာဒီနေ့ကမိုးစတင်နေပြီရွာတယ်မိုးတွေချိန်နေအမန်ဒီစံကလုံးမှုန်တိုင်းရဲ့အချိန်ကလည်းအာဒီကြီးကောင်းလာတယ်ဒီနေ့ဒီတော့နေအာပြင်းဆုံးရောက်ရှိနေတယ်နေနေတော့နေရထိုင်တာရှိပါတော့ဒီလိုရပြီးတော့အောက်ကူအောင်နေပါတော့နေလို့ရမလားချမ်းလို့ရမလား